L3210 ဒီကောင်လာအပ်ထားတာကဒီမှာသူကစာရွက်ထုတ်ရင်လို့အစင်းတွေပါလာအစင်းကဆေးစင်းမဟုတ်ဘဲနဲ့ကြီးစင်းတွေပေါ့ပုံထဲမှာတွေ့ရလားမသိဒီမှာပြောကြီးစင်းတွေပါလာတယ်ပေါ့သူကရှေ့မှာလည်းပါတယ်နောက်မှာလည်းsorry နောက်မှာပါတာပေါ့ရှေ့မှာတော့မပါဘူးဒါပေမဲ့ကျွန်တော်ဒါဟိုဘက်ဒီဘက်ထုတ်ထားလို့ဒီလိုစာရွက်ထုတ်လိုက်တယ်ဆိုရင်နောက်ကျောမှာကြီးစင်းတွေပါတယ်ကြီးစင်းတွေပါတာကpaper guide တို့ဒီဘက်ကရှက်တန်းလို့ကြောင်းလည်းပါတယ်ပေါ့နော်ပြီးရင်အောက်က transfer ruler လေးရှိအဲ့ကြောင့်ပါဒါပေမဲ့3210မှာဖြုတ်ရတဲ့ဟာလေးရှိတယ်အဲ့ဖြုတ်ရတဲ့ဟာလေးတစ်ခုပို့သွားတယ်ပေါ့3110ဓာတ်စာရင်ပုံမှန်ဖြုတ်မှန်ဆိုရင်ဒီနားကနက်တစ်လုံးရယ်ဒီနားကနက်တစ်လုံးရယ်ဒီကောင်ကတော့3210ဆိုတော့တစ်လုံးနဲ့ပါတာများတယ်ပေါ့နော်တစ်လုံးကိုဖြုတ်ချလိုက်ပြီးကျွန်တော်ဒီကောင်တက်ရင်သူကဒီချိတ်ကလေးကလာချိတ်နေတယ်ဘေးဘုံရှိတယ်ဆိုရင်ကျွန်တော်ကဒီဘက်ကနေနှိုက်ပြီးတော့ဒီချိတ်ကလေးကိုဟိုနောက်ကိုတွန်းဒီဘက်ကတွန်းလို့မရအောင်เนาะဒီဘက်ကဒါကကျွန်တော်ကာဗာချွတ်ထားပြီးသားမလို့ဒီဘက်ကကျွန်တော်နှိုက်လိုက်တာဗျချွတ်ပြီးသွားပြမယ်တော့ဆို print ထုတ်ရင်းဆိုတော့နည်းနည်းလေးတော့ရတာဒုက္ခတော့ရောက်လက်ကလေးဒါဒီမှာချိန်ကလေးဒီချိန်ကလေးကဘလို့ထောက်ထားလဲဆိုတော့သူကဒီမှာဘူးလုံးလေးပါတယ်အဲ့တော့တကယ်ကျွန်တော်တို့မမြင်တဲ့အချိန်ဖြုတ်ရမယ်ဆိုလို့ရှိရင်စမ်းဖြုတ်တအောင်ပေါ့ဒီမှာဘေးနှစ်ဖက်ဘူးလုံးလေးပါတယ်သူကအခွက်ကအထိုင်ကဒီလိုလေးနေတာဆိုတော့သူကဒီဘက်အန်လေးရှိရပေါ့ဒီအန်လေးထဲမှာသူကဒီလိုဝင်ပြီးဖြုတ်ထားပေါ့အဲ့တော့ဒီကောင်ကိုဖြုတ်မယ်ဆိုကျွန်တော်အောက်ကိုဟိုအဖုံးလေးအောက်ကိုဖိချာဒီကောင်လေးကိုအောက်ကိုရွှေလေးလုတ်ပြီးတော့ဘေးကိုဆွေလေးလုတ်ပြီးတော့ဆွဲဖြုတ်လိုက်ဒါဆိုရင်ဒီလော်လေးကျွတ်သွားလိမ့်မယ်ပေါ့နော်ဒါက3210မှာလော်လေးပါတာဖြစ်တဲ့အတွက်အဖုံးကချွတ်ရင်လွယ်ကူမကျွတ်ဘူးပေါ့အခုလက်ရှိမှာဒီကောင်ကဘိန်းလုံးလေးတွေကြီးတက်တယ်ဆိုတာကကျွန်တော်တို့ကဒီကောင်လေးတွေဖြူဖြူလေးတွေတွေ့လားမသိโอเคဒီဖြူဖြူလေးတွေပေါ့အဲ့ဘိန်းလုံးဖြူဖြူလေးတွေဒီဘိန်းလုံးဖြူဖြူလေးတွေကလည်းကြီးတက်တယ်အဲ့အောက်မှာလာတဲ့paper ကိုထိမ့်ပေးတယ် paper guide တန်းလေးရှိတယ်ဗျအဲ့ paper guide တန်းလေးမှာဆေးတွေရောကြီးတွေရောဖုံတွေရောပေါ့အဲ့ဒါတွေကြောင့်သူကကြီးတက်တယ်ပေါ့အဲ့ဒါကြီးတက်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီ guide တန်းကိုဒီနက်ကလေးတွေကိုဖြုတ်ဒီနားကနက်ကလေးကိုဖြုတ်ဒီထဲမှာနက်ရှိသေးရပေါ့နော်ဖြုတ်ပြီးအဲ့ guide တန်းလေးအပြင်ထုတ်ရေးလေးဆေး brush လေးပါလေးနဲ့တီရှာတိုက်အောက်ကguide တန်းကြတော့ကျွန်တော် print ထုတ်ပြီးပြမယ်ဒါလေးဘယ်နည်းထုတ်တာ3ရက်2ရက်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီအောက်က guide တန်းလေးကြောင့်ရေစိုးဝစ်ကလေးကိုတခြားညှစ်ပြီးလို့ရှိရင်အဲ့ရေစိုးဝစ်ကလေးကိုဒီပေါ်မှာတိုးပြီးတော့တခြားလေးဖုံလေးတွေပြောင်းတုတ်သွားရင်ရဒါပေမဲ့ရေစိုးဝစ်ကိုရေဒီကြံမနေအောင်လုံးလုံးညှစ်ချလိုက်ပေါ့ဆက်လက်မကြအဲ့ဒါမျိုးဆိုလို့ရှိရင်လေသူကပြောင်းလာလိမ့်မယ်ဒါအခုတော့ဒါကကျွန်တော်စာရွက်အကျန်းထုတ်နေရပေါ့နောက်ကျောမှာကျွန်တော်ဆေးထားတဲ့နည်းနည်းအဆူတက်ကလေးတွေရှိနေတယ်ကြီးပါမပါအဲ့ဒါမျိုးလေးတွေဖြစ်မဖြစ်ပေါ့နော်စင်တက်လေးကန်ဆယ်လုပ်ပေးကြမှာဟွာငယ်ကြီးကောင်ကြီးကန်ဆယ်လုပ်ပေးကြမှာ print ထုတ်ထားတဲ့ဟာလေးကျွန်တော်ပြီးရင်တေချာလေးပြပေးမယ်နော်လောဆယ် print ထုတ်ထားတာကန်ဆယ်လေးသွားလုပ်ခိုင်းတာအဲ့တော့ကျွန်တော်တို့ကအခေါ်ဝေါ်လေးနည်းနည်းပြောမယ်ပေါ့နော် hat ဆိုလို့ရှိရင်ဒီထဲမှာဒီကောင်က hat ကထားတာပေါ့ hat ပိုင်းဆိုင်ရာဆိုလို့ရှိရင်ဒီထဲမှာhat ဖြုတ်မယ်တက်မယ်ဆိုရင်ဒီအိမ်အခုပြေးနေတဲ့အိမ်လေးထဲမှာ hat ရှိတယ်ဗျအဲ့ဟာကလေးကိုဖြုတ်တက်လုပ်ပြီးဆေးရတဲ့အပိုင်းလေးရှိတယ်ဖြုတ်ဖို့တက်ဖို့ကြောင့်အပေါ်ကာဗာလေးဖြုတ်ဒီကျိုးလေးတွေထိုးထားတဲ့ကေဘယ်ကျိုးလေးတွေဖြုတ်ပေါ့နော်ဒါလေးပဲရှိတာပါတွေ့ထူးတော့မရှိပါဘူးပြီးရင်နောက်တစ်ခုကဒီနေ့3210တလုံး customer တွေကဖုန်းဆက်ထားတယ်ဗျ nozzle check error ခဏဖြစ်နေလို့ပြောတယ်အဲ့ဒါလေးလာအပ်မယ်လို့ပြောတယ်အဲ့အလုံးလေးကြရင်လည်းကျွန်တော်ဗီဒီယိုတခြားလေးရိုက်ပြီးတော့ nozzle check error ဘာကြောင့်ဖြစ်တယ်ဖြစ်စေတဲ့ကောင်ဘာတွေလဲဆိုတာကျွန်တော်တို့တခြားပြပေးမယ်ပေါ့နော်โอเคအခုကျွန်တော်ခုနကပြောတာက paper အောက်ချမ်း guide လေးဆိုတာဒီကောင်လေးတွေဗျဒီကောင်ကတော်တော်ညစ်ပတ်နေအခုတော့ကျွန်တော်ဆေးပြီးသွားပြီပေါ့နော်ဆေးပြီးသွားရတဲ့ပထမကဒီနေရာမှာဆေးတွေရောဖုံအမှုန့်တွေရောကြီးတွေရောလိတ်ပြီးတော့ paper ရဲ့နောက်ကျောမှာပါတာပေါ့အခုဆိုရင်ဒီကောင်ရဲ့နောက်ကျောမှာမပါတော့ဘူးဗျတော်တော်လေးတန့်သွားတယ်ပေါ့နော်တော်တော်ကြီးကိုတန့်သွားတယ်အဲ့တော့ပြဿနာကကြီးတွေဖုံတွေကြောင့်သူဒီဘိန်းလုံးလေးတွေကျွန်တော်တေချာဆေးတယ်ဒါပေမဲ့ကျွန်တော်ကတော့အကုန်လုံးတစ်စားစီဖြုတ်ဆေးလိုက်တာပေါ့နော်ဒါတွေကိုဒါပေမဲ့ကိုယ့်ဟာတဲ့ကိုဆိုရင်ဖြုတ်ဖို့တက်ဖို့အခက်အခဲရှိတဲ့အတွက်လှုပ်လို့ရတာဒီကောင်လေးတွေရေစိုးလေးနဲ့ဆွတ်ပြီးတော့ဒီမှာအဲ့လိုဆိုပါတော့ဒါရေစိုးဝစ်ပဲဆိုပါတော့ဒါဆိုကျွန်တော်တုတ်ထားတဲ့ဟာလေးတွေ့လားမသိရေစိုးဝစ်နဲ့ဆွတ်ပြီးတော့ဒီလိုလေးတုတ်ဒီညာလေးဒီလိုလေးတုတ်ပေးပါအဲ့လိုတုတ်ပေးဆိုရင်နောက်ကျောမတန့်တဲ့ error လေးတွေကစာရွက်ရေအကျန်းလေး10ရက်15ရက်လောက်ထုတ်လိုက်ရင်ရှင်းသွားပါလိမ့်မယ်တခြားထွေထူးတော့မရှိပါဘူးဒါပေမဲ့ဒီကောင်ဒီ Epson
L 3210ရဲ့နောက်ကျောတွေ paper ရဲ့နောက်ကျောတွေမှာမတန်ဘူးဆိုရင်အိုင်ဒီလေးနဲ့တန်ရှင်းရေးလုပ်လို့ရတယ်ဖြုတ်တက်ကတော့ရှင်းတယ်နှက်လေးနှလုံးဖြုတ်မယ်ဒီကောင်အပေါ်ဆွဲမလိုက်မယ်ခုနကဒီ click ကလေးက slide ကလေးပြန်ထိုးတက်ရင်လည်းရတယ်ပြန်ပြီးတော့ထိုးဖြုတ်ရင်လည်းရတယ်ဘေးကလေးတွေဖြုတ်လိုက်ရှင်းတယ်ဟိုဘက်ဘေးပုံးလေးတော့ခွာပေးပေါ့နော်အပေါ်ချမ်းလေးဖြုတ်ချင်ဒီကြိုလေးဖြုတ်လို့ရအောင်မခွာလဲရတယ်ဒီလိုတစ်ခုခုပေါ့တစ်ခုခုနဲ့ထောက်ပြီးလှုပ်ချင်ရင်လည်းလှုပ်ပေါ့နော်ဝက်ဦးလည်းကျွန်တော်ဟာတော့ဒါရှည်နေအဲဒီလိုလေးထောက်ပြီးတော့အလုပ်လုပ်ရင်လည်းလုပ်လို့ရပေါ့လည်းနည်းနည်းရှည်အလဲလက်လောက်ကလေးဒီနားမှာထောက်ထားပြီးဒီလိုထောက်ထားရင်လည်းကျွန်တော်အလုပ်ကောင်းကောင်းမွန်လုပ်လို့ရငိမ့်နေပေါ့ဒီမှာအပေါက်ကလေးပါတာဆိုတော့လေနော် Okay အဲ့ဒါ3210ရဲ့နောက်ကျောမတက်တဲ့ error လေးရှင်းပုံရှင်းလေးပြောပြတာပါ